ထိုင်းနိုင်ငံရဲ့2023ရွေးကောက်ပွဲမှာမဲအများဆုံးရရှိခဲ့တဲ့ Move Forward Party ခေါင်းဆောင် Pita Limjaroenrat ဟာဆိုရင်အခုလက်ရှိအချိန်မှာထိုင်းနိုင်ငံရဲ့ဝန်ကြီးချုပ်အသစ်ဖြစ်လာမယ်လို့ရေပန်းစားလျက်ရှိပါတယ်။ချုံမောခံရတဲ့ရုပ်ရည်နဲ့ရေရည်မွန်မွန်ရှိတဲ့ Pita ဟာ Move Forward Party ကိုဦးဆောင်ပြီး2023ခုနှစ်ထိုင်းနိုင်ငံရွေးကောက်ပွဲမှာအနိုင်ရခဲ့တဲ့အတွက်ဝိုင်းရင်နိုင်ငံရေးသမားတွေကိုအံ့အားသင့်စေခဲ့ပါတယ်။ Pita ခေါင်းဆောင်နဲ့ Move Forward Party ဟာထိုင်းပြည်သူတွေရဲ့ယုံကြည်မှုကိုရယူနိုင်ခဲ့တဲ့အပြင်ထိုင်းနိုင်ငံရဲ့နိုင်ငံရေးအပြောင်းလဲအတွက်လည်းမျှော်လင့်ချက်ရောင်ချီတစ်ခုဖြစ်လာခဲ့ပါပြီ။အသက်42နှစ်အရွယ်သာရှိသေးတဲ့ Pita ဟာလူငယ်ပညာတတ်တစ်ယောက်ဖြစ်တဲ့အပြင်တိုးတက်တဲ့အမြင်ရှိသူတစ်ယောက်လည်းဖြစ်ပါတယ်။ကမ္ဘာထိပ်တန်းတက္ကသိုလ်တွေဖြစ်တဲ့ Harvard တက္ကသိုလ်နဲ့ Massachusetts နည်းပညာတက္ကသိုလ်နဲ့ထိုင်းနိုင်ငံသမားဆက်တက္ကသိုလ်တို့မှပညာသင်ကြားခဲ့တဲ့ Pita ဟာအရင်ချင်းရှိတဲ့သူတစ်ယောက်ဖြစ်တာကိုတော့အထူးတလဲပြောနေစရာမလိုပါဘူး။ဒါပေမဲ့ဒီအသက်အရွယ်နဲ့လူတစ်ယောက်ကနိုင်ငံရေးလောကတွေကိုရောက်လာတဲ့ဆိုတာကတော့အံ့ဩစရာကောင်းပါတယ်။ Pita ဟာနိုင်ငံခြားမှာပညာသင်ပြီးကလေးကနိုင်ငံရေးလောကတွေကိုရောက်လာတာတော့မဟုတ်ပါဘူး။သူ့အသက်25နှစ်အရွယ်မှာသူ့ရဲ့ဖခင်ဆုံးသွားလို့နိုင်ငံခြားကနေထိုင်းကိုပြန်လာပြီးမိသားစုလုပ်ငန်းကိုဦးစီးလုပ်ကင်ခဲ့ပါသေးတယ်။သူ့မိသားစုလုပ်ငန်းအခြေကျသွားတဲ့အချိန်မှာနိုင်ငံခြားကိုပြန်သွားခဲ့ပါတယ်။2012မှာတော့ရုပ်ရှင်မင်းသမီးတစ်ယောက်နဲ့အိမ်အောင်ကျခဲ့ပြီးသမီးလေးတစ်ယောက်ထွန်းကားခဲ့ပါတယ်။2019ကနေ2018အထိထိုင်းနိုင်ငံရဲ့ Grab Thailand မှာ Executive Director အနေနဲ့အလုပ်လုပ်ခဲ့ပါသေးတယ်။ဒီကာလတစ်လျှောက်လုံးမှာတော့ Pita ဟာနိုင်ငံရေးလောကထဲကိုရောက်မလာခဲ့သေးပါဘူး။ဒါပေမဲ့2019ခုနှစ်မှာတော့ Future for Party ရဲ့ကံလန်းချက်ကြောင့်ပါတီနိုင်ငံရေးလောကထဲကိုရောက်ရှိလာပြီး Future for Party ရဲ့အမလောင်းတစ်ယောက်ဖြစ်လာခဲ့ပါတယ်။2019ခုနှစ် March လမှာတော့သူ့ရဲ့အမျိုးသမီးနဲ့ကွာရှင်းခဲ့ပြီးသူတို့ရဲ့သမီးလေးကိုတော့အခုချိန်ထိ Pita ကပဲအုပ်ထိန်းသူအဖြစ်စောင့်ရှောက်နေပါတယ်။ဒီလိုနဲ့နိုင်ငံရေးလောကတွေကိုရောက်ရှိလာခဲ့တဲ့ Pita ဟာ Liberal Democracy ဝါဒကိုလက်ကင်ထားတဲ့အပြင်ပြုပြင်ပြောင်းလဲရေးကိုလိုလားတဲ့သူတစ်ယောက်ဖြစ်တဲ့အတွက်ထိုင်းနိုင်ငံမှာရှိတဲ့ပညာတတ်လူငယ်တွေနဲ့ပြုပြင်ပြောင်းလဲရေးကိုလိုလားတဲ့ပြည်သူတွေရဲ့ထောက်ခံမှုကိုရရှိခဲ့ပါတယ်။နောက်ပြီးတော့ထိုင်းစစ်တပ်ကကြီးစိုးထားတဲ့နိုင်ငံရေးအခင်းကျင်းကိုလည်းထောက်ပြဝေဖန်ခဲ့တဲ့အပြင်ဘရင်စနစ်ကိုပါပြုပြင်မှုကြွေးကြော်ခဲ့တဲ့အတွက်ဝိုင်းထိုင်းနိုင်ငံရေးသမားတွေရဲ့မျက်မှောက်ချိုးခြင်းကိုလည်းခံခဲ့ရပါသေးတယ်။ရွေးကောက်ပွဲမတိုင်ခင်ကစစ်တမ်းတွေအရဆိုရင် Pita ရဲ့ Move Forward Party ဟာလူငယ်တွေကြားထဲမှာရေပန်းအစားဆုံးဖြစ်နေပေမဲ့လူအများစုကတော့ရွေးကောက်ပွဲမှာဖူထိုင်းပါတီကပဲမဲအများဆုံးရသွားလိမ့်မယ်လို့ထင်နေကြပါဗျာ။ဒါပေမဲ့လည်းရွေးကောက်ပွဲပြီးသွားတဲ့အချိန်မှာတော့ဝိုင်းရင်နိုင်ငံရေးသမားမဟုတ်တဲ့ Pita ဦးဆောင်တဲ့ Move Forward Party ဟာဝိုင်းရင်နိုင်ငံရေးသမားတွေကိုကြော်ဖြတ်ပြီးအနိုင်ရရှိခဲ့ပါတယ်။ဒီရလဒ်ကိုကြည့်ရင် Move Forward Party ရဲ့ကြွေးကြော်တမ်းတွေဟာလူငယ်တွေကြားထဲမှာတွေမဟုတ်ပဲလူလက်ပိုင်းတွေကြားထဲမှာပါလူကြိုက်များနေတာကိုတွေ့ရပါတယ်။နောက်ပြီးတော့ Pita ရဲ့ပါတီဟာတခြားပါတီတွေလိုရွက်ကောက်ပွဲနီးပါလူလူကြားတဲ့ကိုဆင်းပြီးမဲဆွဲတာမျိုးမဟုတ်ပဲအရင်ကတည်းကလူတန်းစားပေါင်းစုံနဲ့နီးနီးကပ်ကပ်ဆက်ဆံခဲ့တဲ့အတွက်အခုလိုရလဒ်မျိုးထွက်လာတာဖြစ်နိုင်ပါတယ်စစ်တပ်နဲ့ဘီရင်ကချုပ်ကင်ထားတဲ့နိုင်ငံရေးစနစ်မျိုးကိုမကြိုက်ကြတဲ့ထိုင်းပြည်သူတွေအတွက်အခုဆိုရင် Pita ရဲ့ Move Forward Party ဟာမျှော်လင့်ချက်ရောင်ကြီးတစ်ခုဖြစ်နေပါတယ်လက်ရဆန်းတဲ့ပြည်အခြေသွေးမြန်မာလှတယ်လက်ကိတ်တိုင်းမစိန်နေပြီကြောင်းနမိတ်မယ်လေးတပါလို့တောက်ပနေတာသမားပေါ့New United Swan Amane Love Bazongone Sing Remember ဆိုရင်မြန်မာပထမဆုံးစိတ်လက်ကားတိုင်းဖြစ်တဲ့ Lucky Diamonds မြန်မာစိတ်တိုက်ကြီးမှာအမခန့်ချက်ပြေဝပြီးခင်မီစမ်းတဲ့အရေးသွေးမြင့်စိတ်ထံများကိုလက်ကားစင်းလုံးနဲ့လက်လီဝဲယူနိုင်ပါပြီစိတ်ဆိုင်ကြီးများရဲ့လက်ကားတိုင်းမြန်မာပြည်မှာအတန်ဆုံးစိတ်ဆိုင်ဤသူတွေကိုစကားတွေအများကြီးပြောတာထက်ပြည်သူတွေရဲ့စကားတန်ကိုနားထောင်တာကပိုပြီးတော့ဖြစ်တင်ပါတယ်လို့ပြောလို့ရှိတယ်Pita လိုလူမျိုးကိုထိုင်းနိုင်ငံရဲ့ပြည်သူတွေကတခြားတက်ကြီးပိုင်းနိုင်ငံရေးသမားတွေထက်ပိုပြီးတော့သဘောကျနေတာကအထူးဆန်းတော့မဟုတ်ပါဘူး။ဒါကြောင့်လဲငငယ်ရွယ်ရွယ်နဲ့အရေးချင်းရှိတဲ့အပြင်ရွယ်ချက်လဲကောင်းတဲ့ Pita ကိုဝန်ကြီးချုပ်ဖြစ်စေချင်ကြတဲ့ဆိုတာ2023ခုနှစ်ရွေးကောက်ပွဲရလဒ်တွေကသက်သေပြနေပါတယ်။အခုဆိုရင် Pita ရွေးကောက်ပွဲမှာနိုင်သွားပြီမယ်လေ။ဘရင်စနစ်လိုလားတဲ့ထိုင်းလွှတ်တော်အမတ်တွေကြောင့်ဝန်ကြီးချုပ်ဖြစ်လာဖို့အတွက်ဆက်လက်ရုန်းကန်ရအောင်မှဖြစ်ပါတယ်။ဒါကြောင့်မို့ထိုင်းနိုင်ငံမှာတက်ကြီးပိုင်းနိုင်ငံရေးသမားတွေနဲ့လူငယ်နိုင်ငံရေးသမားတွေရဲ့နိုင်ငံရေးလွန်စွဲပွဲတွေဖြစ်လာနိုင်ပါတယ်။လက်ရှိမှာတော့ပြည်သူထောက်ခံမှုရရှိထားတဲ့ပါတီတွေနဲ့လက်တွဲပြီးညွန်ပေါင်းအစိုးရကိုဖွဲ့နိုင်ဖို့အတွက် Pita တယောက်စ조사နေပါတယ်။ Pita လို Liberal Democracy ဝါဒကိုလက်ကင်ထားတဲ့အရေးချင်းရှိတဲ့လူငယ်တယောက်သာဝန်ကြီးချုပ်ဖြစ်လာမယ်ဆိုရင်ထိုင်းနိုင်ငံဟာဒီမိုကရေစီနဲ့လူ့အခွင့်အရေးထွန်းကားတဲ့နိုင်ငံတစ်ခုဖြစ်လာမယ်လို့ပြည်သူတွေကမျှော်လင့်ထားကြပါတယ်။ဒါကတော့ငငယ်ရွယ်နဲ့ထိုင်းနိုင်ငံရဲ့မျှော်လင့်ချက်ရောင်ကြီးဖြစ်လာတဲ့ Move Forward Party ခေါင်းဆောင် Pita ရဲ့အကြောင်းပဲဖြစ်ပါတယ်။အခုဗီဒီယိုကိုသဘောကျနှစ်သက်တဲ့ဆိုရင်ကျွန်တော်တို့ရဲ့ channel ကို follow လုပ်ခါဆက်လက်အားပေးနိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်